မစရတော့တခြားဖီလင်မရှိဘူးတကြံရောက်ရင်ဟိုတကြံဘိုးကာလောက်ပြန်ပြန်ပြီးတော့ရောက်တယ်ပေါ့နော်အေးစက်ကလည်းအများနဲ့လာဟာကြတော့ကို့အတွက်ကတကြံဆိုတာဟိုပဲအဲကို့ရဲ့အထိတ်မှတ်တစ်ခုလို့ဖြစ်နေတာပေါ့နော်အဲ့ဒါအဲ့ဒါလွမ်းတယ်အပြည့်ဆိုဒီလိုမျိုးဘိုဟိုမန်တက်မှာလေးမဆုလို့ရိုက်ခဲ့တာပေါ့နော်အဲ့မှာရေးတွေအများကြီးမဆုတလားလောက်ကျူပြီးတက်ရတာရှိရယ်ပြန်ကြည့်လိုက်ရယ်လွမ်းစရာလေးပေါ့နော်မန္တလေးမြို့တော်ဝမ်းမန်းနဲ့ပေါ့နော်ဟုတ်ဆရာလေးရေလုံးအဲ့ဒီမှာမန္တမရှိနေမှာဟုတ်မဆရာတော့တခြားဖီလင်မရှိဘူးတကြံရောက်ရေဟိုတကြံဘိုးကာလောက်ပြန်ပြန်ပြီးတော့ရောက်တယ်ပေါ့နော်အေးစက်ကလည်းအများနဲ့လာဟာကြတော့ကို့အတွက်ကတကြံဆိုတာဟိုပဲအဲကို့ရဲ့အထိတ်မှတ်တစ်ခုလို့ဖြစ်နေတာပေါ့နော်အဲအချက်တော့ရွေးထားတယ်အေးဘောဟိုတကြံတစ်ချင်နဲ့ပါတဲ့မြူးမြူးလေးပေါ့နော်စဉ်းစားထားရာကြီးကြီးမှုတော့မပြောက်စီချင်ဘူးပေါ့နော်ဒါတကြံရောက်ရဲ့နေဟောင်းဟာအညစ်အကြေးတွေစေးကြောတယ်အားလုံးကဟိုစိတ်လွတ်လပ်မှုပေါ့နော်အဲ့ဒီအချိန်မှာဟိုတယောက်နဲ့တယောက်လည်းဘာမှအာဃာတလည်းမရှိဘူးပျော်နေကြတာလေအဲ့ဒီဟာလေအဲ့ဒီ feeling လေးရတော့ရစီချင်တယ်ဟာအနုပညာလောကထဲကိုတကြံမှုနဲ့စရောက်တယ်ပြည့်တကြံညက်တိုင်းမစက်မှန်တမ်းမှာဖြောပြင်းနေကြဖြစ်နေတာလေဟုတ်အဲ့ဒါအဲ့ဒါလွမ်းတယ်အပြည့်ဆိုဒီလိုမျိုးဘဟုမန်တက်မှာလေးမဆုလို့ရိုက်ခဲ့တာပေါ့နော်အဲ့မှာရေးတွေအများကြီးမဆုတလားလောက်ကျူပြီးတက်ရတာရှိရယ်ပြန်ကြည့်လိုက်ရယ်လွမ်းစရာလေးပေါ့နော်အဲ့ဒီဇက်ကဟာမှာတချို့တွေလည်းမရှိကြတော့ဘူးလေအဲလွမ်းတယ်အဲ့ဒီဟာပြန်ကြည့်ရတယ်နန်းတိမှာပဲတကြံကြတာများတာပေါ့နော်မန္တလေးနဲ့ကိုနဲ့ရောဘလိုတသားလေးဖြစ်နေလဲဝင်မိသားစုလိုဖြစ်နေတာလေမန္တလေးပြိတ္တကြောက်ပေါ့နော်မန္တလေးပြိတ္တကကိုလက်ခံနေသေးတော့ကိုရှိနေမှာပေါ့နော်ဟုတ်မပါလားဘယ်လိုလုပ်ရစီလဲတတမပြောဘူးခေါ်တဲ့မလိုက်ဘူးသူ့သူအခန်းထဲမှာပဲအဲ့တော့ဂိတ်ဆော့တယ်သူဟိုနောက်ဇလန်းရေးနေတာလေအခုဇလန်းရိုက်ဖို့လေအဲ့လိုသားလေးကသူကြောင်ပြောတဲ့တည်းကမပါဘူးပေါ့ပါဘူးလူအများနဲ့သူတိတ်မပြောတတ်ဘူးမန္တလေးချစ်ပြိတ္တအားလုံးမဆက်မိသားစုလိုပဲဆိုပါလေအလိုစုံကောင်းတောင်းပါတယ်လူရဆန္ဒနဲ့ပြေးပါပါစေလို့